ကျွန်တော်ရဲ့စီလိုရမဝါပါဒီနေ့ရောက်ခေါ်နေဆိုလဲငါရွေးချယ်ခွင့်မရှိတာတချို့ကစားတော့ပြတ်မှာဆိုလို့ဘာကြီးလိုက်ပြေးဝင်တယ်တချို့ကြောင့်မက်စတောင်မမြင်ဘူးနေဘူးကျဲတယ်မှာဖက်နဲ့မပါဘဲပန်းရောင်းနေတယ်ကလေးငယ်စီးတယ်မင်းကိုလိုယူအောင်မနေမနေလမ်းမဝတ်ထွက်လိုက်ဒီလိုဘွားတွေတွေးမယ်တို့လူချင်းကမင်းတို့ရဲ့ပိုင်ဆိုင်မှုလည်းမဟုတ်စီးတယ်နဲ့ကုန်ရက်လည်းမဟုတ်ကိုချင်းစ